ကျွန်တော်တရနေ့ချမ်းမှတ်ညတစ်ဆက်တဲ့ဦးဇာရလာဗဟမြုန်နေနေဒေါက်တာတန်းအေးဒေါက်တာတင်နေမြင့်လို့နေတို့ကျေးဇူးတော်ရှင်မဟာမြင့်တော်ရဆရာတော်ဦးဇော်တိကကြွရဟောကြားတော်မူအပ်တော်တရားတော် ဒီကကြီးနဲ့တွေ့တော့မှသူကလည်ဆရာဝန်ဆိုတော့ဆရာဝန်တယောက်အကြောင်းကိုပြောပြနေဦးတယ်အဲဒီတော့မှတော့ဟိုအချိန်နဲ့နည်းနည်းပဲရလို့အချင်းချင်းပြောပဲပြလိုက်ရတာနော်အဲဒီတကကြီးအကြောင်းကိုစိတ်ဝင်စားနေတာလည်းကြားပြီနော်သူနဲ့လည်းသိနေတော့သူ့အကြောင်းကိုပို့သိလာလေလေအဲသူ့ဇီယာသူ့ဘဝအတွေ့အကြုံတွေကမှတ်သားဇီယာ นี่อยู่เสียดีตะชาตะกาตรงนี้ปูปิ๊ดบิ้วจินเลยเผ็ดล่ะเนาะเออไอ้เสียวันนี้เจ้าก็ไปกระนี้ตู้อาจารย์ญาณนี่ก็เปลืองยินเนี่ยตะชาเปลืองยินเนี่ยอาจารย์ญาณก็เลยไปผีเปลืองต่อเอาดีพ้องๆก็เลยตะกาตะกะไม่เนี่ยตุ้ยแต่กาโหท้องสันตันเตียน่าราမျိုးไม่ผิดสิจริงเนาะเปลืองอะไรคําละเว้ยโหท้องสันตันเจ็ดท้ามัดท่าราမျိုးก็เลยเปลืองเลยไม่ใช่แน่บา เนี่ยก็ဖြစ်တော့ကိုဘုရားမှာတကယ်ဖြစ်ခဲ့တဲ့အကြောင်းအရာလေးတွေကိုပြန်ပြောပြလေးရှိတယ်ဘာလို့လို့ဆိုတော့အဲ့ဒါကိုတကယ်သိတာဟုတ်တကယ်ရီးယယ်ဖြစ်တယ်နော်ကိုဘုရားမှာတကယ်ဖြစ်ခဲ့တဲ့ကိစ္စလေးနောက်ကိုနဲ့တကယ်ရင်းနှီးသိနေတဲ့တခြားလူတွေရဲ့ဘဝမှာဖြစ်နေတာတွေကိုလည်းပဲအေးချစစ်စစ်စစ်လေ့လာပြီးတော့အဲ့ထဲကမှတ်သားစရာလေးတွေကိုလည်းပဲပြန်ပြီးတော့ပြောပြလေးရှိ
ကျွန်တော်တို့ကတော့ဒီအရလည်းပဲနှီးစရာတွေတော့အများကြီးရှိပါတယ်တမတခါလေလူတွေကတွေးကြတယ်အဲ့ဒါတော့ကဟိုခေတ်တုန်းကဖြစ်ခဲ့တာပါအခုခေတ်မှာမဖြစ်နိုင်တော့ပါဘူးဘယ်လိုလဲတွေးကြတာလဲရှိတယ်နော်တချို့ဘယ်လောက်ထောင်တွေးလဲဆိုအခုခေတ်မှာတရားသူများနေတော့ဘယ်လိုတော့တွေးလဲသိရှိတယ်အဲ့ဒါကိုကိုတိုင်းကလည်းလုံးမကြည့်သေးပဲနဲ့တကယ်တရားကိုကြိုးစားအားထုတ်နေတဲ့ပုဂ္ဂိုလ်များနဲ့ယဉ်က
Joe Poland. To a Canadian and Gandava. To Zini Namega, Cassie Poland. Put lower at Duna Mamini. Yom Lucena of Bolao. Tuma, the media she, Tutumina Mega, Deborah Poland. So Poland with Dazu. To a Canadian and Gandapi. So Duru. Maybe who worry a little bit, Pinada de Gibe, no, who ascendant or Mimi in 1990. The thousand time to do an owning an area value Yabo, a Lidega, Chong Kong, Nide, Satro Vetuzare. So did a guy yell at 2 years, you, Keka Jiragua. Long may say, Bamasu, Akum, we looked at the Lumu. Hello, Muyam, hello, personal team, you, do ya, Yaga, Tonomo. ပြောစရာဆိုစရာရှိနေပဲအင်တန်ပုံမှန်လင်းလင်းပြောတတ်တဲ့အမူအရာမျိုးရှိနေတယ်နော်မကြောက်မရွံ့မတွန်းမဆုပ်ဟင်းနှီးပုံမှန်လင်းပြောတတ်တယ်သူနဲ့တကားပြောဆိုဆွေးနွေးရတာအားလုံးပေါ်မှာနှစ်နာရီကျော်ကျော်လောက်ပဲရှိနေတယ်ဒါပေမဲ့အဲ့ဒီနှစ်နာရီကျော်ကျော်လောက်တည်းမှာသူ့စိတ်ထဲမှာရှိတာသူ့ရင်ထဲမှာရှိတာသူ့ဘဝမှာဖြစ်ခဲ့တာပုံမှန်လင်းအကုန်လုံးပုံချပြီးတော့သူပြောတာပဲနော်ဒီပုံမှန
ပွင့်လင်းမှုရင်းနှီးမှုရှိမှာပဲဖြစ်တယ်မပွင့်လင်းရင်နားမလည်နိုင်တော့ဘူးเนาะအဲ့တော့အဲ့လိုသူ့ကိုတွေ့ရတယ်မှာသူ့ရုပ်ရည်နဲ့သူပြောပုံစုံပုံကိုကြည့်ပြီးတော့သူ့ရဲ့ personality type ကအင်ထရိုဗတ်ဖြစ်တယ်နော်ဟိုအင်ထရိုဗတ်ဖြစ်တဲ့သူကတိတ်မပွင့်လင်းဘူးစကားနည်းတယ်မြုံတယ်ဒီဆရာဝန်ကြီးကတော့စကားကိုရေသွန်ချလိုက်တယ်လို့အားရပါရပြောချလိုက်တဲ့တူပဲအဲ့တော့သူ့စိတ်ထဲမှာယူသားမှုကလည်းရှိတော့သူပြောတဲ့နေရာမှာတွန့်ဆုံမှုတိတ်မရှိဘူးနော်အဲ့တော့ယူသားမှုရှိတဲ့လူကမတွန့်မဆုံပြောနိုင်တယ်
ตุ้นสุบเลยตุ้นสุบเสร็จมาจောက်ใส่แล้วชื่อบ่บ่บ่ดูมาแล้วไม่จောက်จောက်ได้ลูกอ่ะเนเน่สกาပြောให้ตุ้นสุบเลยไม่จောက်ได้ลูกอ่ะตุ้นสุบเสียไม่ชื่อပြောชินน่ะပြောไล่ยอมเอ้อတော့ตู้ไอ้ลูกอย่ามองเนี่ยน่ะปုံปั้นตระดาดีอุบดีหยกก็เลยแก้ขัดจีเลยตู้ပြောบ่สุบบ่อมูยาอตันตุ้นเนี่ยสกาลงนี่ดาริบาติชาแก้ขัดบ่จีแก่ดีบ่บ่ว่าลูกแก้ขัดแล้วว่านั้นเนเน่တော့ป่าบาดิเออบ่ดูไม่สุบเนเน่တော့
ตัวเนี่ยตลอดจะยายินดีสึกาပြောခဲ့တော့ညောမြားသွားဖြင့်သူကလည်းတရားဝါနာပါတဲ့လူဖြစ်နေပြီဟုတ်နော်အဲ့တော့ဘုန်းကြီးတို့ကလည်းတွေ့တယ်အရင်တော့ကလည်းဒီဖုံမောကလည်းသူ့အကြောင်းကိုကြားဘူးနေတယ်သူကလည်းဒီဖုံမောအကြောင်းကိုကြားဘူးနေတယ်မကြားမတွေ့ခင်ကတည်းကတွေ့ခြင်းနေတယ်သူ့သမီးနဲ့ကအရင်နဲ့နှိပ်ကြော်လောက်ခရီးရတွေ့ဘူးတော့တော့အချင်းတော်မများတွေ့ဘူးပါတယ်အဲ့တော့သူ့သမီးကလည်းသူ့အမေ
ตะเมนิกะเยเฉิงบิ้วซีเซ็งบิ้วกูลาจักอะแล้วดิกุมมัวก็แลกูบัวอาจารย์ตุกูเปียวเนี่ยละบิ้วเปียเลยตูก็แลตุบัวอาจารย์ดิกุมมัวไม่ย้ายบิ้วเปียตูบอกอะไรก็ไม่เอาอะแล้วตูเงินเซ็งบัวတွေကကြောင်းနေသူအသေးစိတ်ပြောတယ်သူအမေဖေအဖိုးဖွားတွေဟာဘာဘာသာတရားမှမကိုးဘူးရအေးတီးစ်ဖြစ်ပါတယ်ဟုတ်အဲ့တော့သူလည်းပဲငယ်လေးတွေကသူလည်းပဲအေးတီးစ်ဖြစ်နေပဲကြီးပြင်းလာတာပဲ ဘာသာရေးမရှိဘူးဆိုတော့ဒါပေမဲ့စိတ်ထားကောင်းတယ်လို့ကိုစူးစားတယ်ယူသားမှုရှိတယ်မယူသားတာတော့ဘာမှမလုပ်ပါဘူးတချို့လူတွေကဘာသာတရားတစ်ခုကိုဆွဆွမင်းမင်းတာမကိုးကွယ်ပဲမဲ့ဒီလူစည်းကမ်းကိုတော့တန်းနားလေတယ်နော်သူ့မှာလည်း ပညာဂုံစင်တန်အဲ့လိုဟိုပတ်ဝန်းကျင်အတိုင်းဝန်းကြားတဲ့မှာဂုံရှိရှိနေနေဖို့ဒါကိုပဲတန်ဖို့အဖြစ်နဲ့ထားပါမိခဲ့ကြတာပေါ့နော်အဲ့တော့အင်မတန်ပညာကိုကျူးစားပြီးတော့သင်ပြီးတော့သူကစေတသိက်ကတူတွေပါရောက်တယ်သူတို့ဘက်မှာလည်းပဲစေတသိက်ကတူရောက်ပေါ့တော်တော်ကွန်ပီတီရှင်ကကြီးပါတယ်အပြိုင်ဆိုင်အင်မတန်ကျူးစားပါနော်အဲ့တော့စေတသိက်ကတူအမျိုးမျိုးရှိတယ်တချို့စေတသိက်ကတူတွေကအဆင့်တော်တော်မ
ကိုလိုချင်တဲ့တက်ကတူကိုရဖို့ဆိုရင်တော်တော်ကိုအမှတ်ကောင်းကောင်းနဲ့ကြိုးစားပြုံးဖြစ်ရတာပေါ့။ဒီလူကအင်္ဂလန်ကြိုးစားတဲ့လူဖြစ်တော့သူလိုချင်တဲ့တက်ကတူကိုခွင့်ရတယ်။သူကအင်္ဂလန်မှာသွားပြီးတော့ကြောင်းနေတယ်။ကနေဒါနဲ့အင်္ဂလန်နဲ့ကညီကိုလိုတန်းပြည်ဖြစ်သွားပြီ။ဘယ်လိုကလုံးနေပါပဲ။အခုတော့ကလုံးနေမဟုတ်ပြီမဲ့အင်တန်ကြီးနေနေဆက်ဆက်နဲ့တန်းပြည်ဖြစ်နေ။အင်
ตรุตันปีมาก็เสี่ยวหมวดตะคู่ย่าอยู่เนี่ยติไอ้อย่างไม่หยอดดิรู้มั้ยเนาะนอกบัวตะคู่ย่ามาบัวลนตะคู่ชื่อมาเว้ยตะเกไอ้อย่างหยอดแต่เสี่ยวหมวดรู้ดิรู้สุนัยนาอ๋อแล้วบัวลนตะคู่ย่าอ๋อแล้วแทบจะจู้ซ่าดิตะพักก็อลุลงเองเนี่ยจู้ซ่าอ๋อแล้วงี้ได้ก็ปัญญาจู้ซ่าไล่ดิอะตะ 30 ကျိုးစားလို့တော့ဝင်ငွေလည်းအများကြီးရတယ်အဲ့တော့ဒီအိမ်တွေဘာတွေဝင်နေနေကားတွေဝင်နေနေအိမ်တော်လည်းကြရတယ်သမီးလေးတယောက်လည်းရတယ်တသမီးကတယောက်ပဲရှိတယ်အဲ့ဒါလို့သူ့ဘဝမှာသူတန်ဖိုးထားတာတွေသူလိုချင်တာတွေကိုရအောင်ကျိုးစားနေတယ်အားလုံးလောက်ဒီပါပြည့်စုံသွားပြီနော်အဲ့တော့သူကဘယ်လိုပြောလဲဆိုတော့လူအများလူချင်တာမှန်သမီးတပည့်တော်ပါအကုန်လုံးရှိနေပြီဘွက်ကြီးကြီးရှိတယ် အလုတ်ကောင်းကောင်းရှိတယ်နော်အလုတ်ကောင်းတော့ဝင်ငွေလည်းအတန်ကောင်းတယ်အိမ်ကောင်းကောင်းရှိတယ်ကားတွေလည်းအများကြီးရှိတယ်ကားအငယ်လေးတွေလည်းရှိတယ်ကားကြီးတွေလည်းရှိတယ်အဲ့လိုမိသားစုအားလုံးစုပြီးတော့ပစ္စည်းတွေဘာတွေပါတင်ပြီးတော့အပျော်ပါပစ်နစ်လိုအားမျိုးအဲ့လိုသွားလို့ရတဲ့ကင်ပါလို့ခေါ်တဲ့ကားမျိုးလည်းသူ့မှာရှိတယ်နော်သူ့အတန်းဝန်းကလည်းအားလုံးပဲပညာတတ်အတန်းဝန်းဖြစ်တယ်ဆို
तू लो तेई बीओ लुपे ला तत्ता लोजा बेरो
ကျွတ်ရှော့ပေါ့ပေါ့တက်တက်တာတာနေကြတယ်ဒီမဟုတ်ဘူးအင်မတန်လို့ကိုကြိုးစားပြီးတော့အင်မတန်အောင်မြင်တဲ့ဘဝတစ်ခုရလာပြီအဲ့လိုရလာတော့အသက်40ကျော်လောက်ရှိတဲ့ခါကျတော့သူသိမပြောတော့သူရထားတာတွေကိုပြန်ကြည့်ပြီးတော့ဟိုအားရမှုကျင်းတတ်မှုမဖြစ်ဘူးနည်းနည်း depression ကိုဖြစ်တတ်တယ်နော်တယောက်တည်းမဟုတ်ဘူးဒီလိုဖြစ်တတ်တယ်ဒီလိုမများပဲရှိပါတယ်အဲ့ဒါကိုပဲဒီဖုန်းကလည်းစိတ်ပညာစာအုပ်တွေတော့မှဖတ်ကြည့်တော့တွေ့ရတယ်သူတို့အနောက်နိုင်ငံသားတွေတုံးတဲ့စကားလုံးတစ်လုံးရှိတယ်ဒီအတွက်ရွယ်မှာဒီလိုဖြစ်တတ်တာကိုဘယ်လိုခေါ်လဲဆိုတော့ midlife crisis လို့ခေါ်တယ်နော်မစ်လိုက်ဆိုတာဒီတက်တန်းကိုရှစ်ဆယ်လို့ပတ်မှတ်လိုက်လို့ရှိရင်40ဆိုတာတဝက်အချက်နော်အဲ့တော့ပြန်စမ်းစားကြည့်မယ်ဆိုရင်နော်သူကသူ့အတန်းဝင်အနောက်နိုင်ငံကနေတဲ့အင်္ဂလန်ဒီတန်းမှာသူကြီးလာတဲ့သူနော်အဲ့တော့သူတို့အတန်းဝင်ကကောင်းတယ်မှန်တယ်တန်မှုရှိတယ်ဆိုတာတွေကိုဘေးကပတ်ဝန်းကျင်ကသူသင်ပေးတယ်နော်အဲ့ဒါတွေလုပ်ဖို့သူအားပေးတယ်တိုက်တွန်းတယ်တိုက်တွန်းတော့
ကိုယ်မွေးဖွားကြည့်ပြင်းလာတဲ့အတိုင်းဝိုင်းကတံဘိုးထားတာကိုအလိုလျောက်ပဲအမွေခံလိုပဲယူပြီးသားဖြစ်သွားတယ်နော်အဲ့တော့အဲ့ဒီ မိဘကျင်တော့လုတ်ပေးခြင်းနဲ့ဆန္ဒရှိတယ်မိဘကျင်တော့လုတ်ပေးလဲလို့မိဘတွေကကျင်တော့သွားရင်လည်းပဲသူတို့မှာစိတ်ချမ်းသာမှုအများကြီးရတယ်မိဘတွေကလည်းဟိုကိုယ်စကားကိုနားထောင်တဲ့လိမ်မာတဲ့တာသမီကိုပို့ပြီးတော့ချစ်ခင်တဲ့အမူအရာတွေပြတယ်ပို့ပြီးတော့ယူရတယ်မိဘတွေပြောသလိုနားမထောင်ဘူးဆိုရင်ဒီကောင်မိုက်တယ်နော်ဒီသမီးကမိုက်တယ်ဆိုတော့နည်းနည်းပြစ်ပြစ်ခါခါလုပ်ခြင်းတယ်နော်မျက်နှာသာမ
ตามีสุดาดิโลหาမျိုးแหละတကယ်တော့တိတ်မခံခြင်းမလို့ခါရတာလည်းပဲစိတ်ချမ်းသာမှုမရှိဘူးစိတ်အံတန်ဆင်းရတာဟုတ်တော့များသောအားဖြင့်ပြောမယ်ဆိုရင်ဒါသမီးဟာမိဘဘုံမှာအများကြီး ကလေးငယ်လေးတွေကိုအော်လည်းငေါလိုက်ကြည့်သူကနေ့ကမချစ်တော့ဘူးလို့ပြောကြည့်ချက်ချင်း အမေကငါ့ကိုတိတ်မချစ်ဘူးဟိုငါအထက်ကအကိုကြီးကိုပို့ချစ်တယ်ဒီ 90 ဒီအမေဖြူလောကကြီးတစ်ခုကဘာကြီးတစ်ခုလောက်တော့နေခဲ့ရတာနော်တေဒီအထီဒီမိဘရဲ့မေတ္တာကိုလိုချင်တုံးပါပဲနော်ဒါသဘာဝလည်းကြားပါလားမလိုချင်ရဘူးလို့ပြောတာမဟုတ်ဘူးနော်မိဘနဲ့သားသမီးရဲ့ဆက်ဆံရေးမှာဒီမိဘမေတ္တာဘလောက်အရေးကြီးတယ်ဆိုတာဟိုနည်းနည်းလေးသဘောပေါက်စေချင်တော့ပါနော်အဲ့တော့နောက်ထပ်တခါကြီးတစ်ယောက်ကလည်းပြောခဲ့တယ်စကားတစ်ခုရှိတယ်ဒီဘုံဘုံကလည်းပြောချင်တာရှိမှတ်ထားမ
is never outgrown. ตุ้มมาตะคุกๆจုံลายตุ้อะเมเผียวเปล่าจินเนาะเออตุ้อเมเผียหน้าถองดาวูตุ้อเอาโลชิเดอะดิเอาโลชิเดเลยสุดะดิตุ้สันดาหาเบร่อมาออทกรอนมะผิดบูเดตะบัวงาจี้ดาบาวีงามีบาวเปียนี่บ่มรู้ดาบาวูโลดิโลมะผิดบูเนาะมีบากะหน้ามาถองดอลุบ่เปียวเวเนียแมสุยเนาะหนีบ่บาเวตุ้ดอมีบาเนตะตะมีตะเกเฉ็ดขิมูยีนิมูชิเนเลยสุยิงตะคุกๆผิดลาไดอะเมเผียวตั้วเปียวจิน I want you, I want you to know and appreciate the kinds of things I am thinking.
Apiru Amiru, Jeno Bari Duini Resura, Tizijine, Tamutazijine. No, me baga kubu tira, Tamutarao, Tatamia Tilujine, no. Hello, go me baga kubu tira, nalere, Tamutare, swing, the ashi. Fajinamune, I'm a two. Hello, the Miban and Tatami, Sasay relationships are first relationship. Patama Uzun side relationship. The relationship ga emadan ji ma de emadan khai mye de no be raw ma kong twa bi pyat twa bi pi twa bi lo ma shi u tacha relationship de ya pi twa bi pyat twa bi lo byo chin ya nai de de no tu so mi ba na ta thami ya lo be daw ma ma ya nai no a lo at lo mi ba ye chik khin mu na mu tha mu ko emadan lo chin na so lo mi ba tan mu tha daw ko le lai byo tan mu tha de mi ba kaung ne tin myet de da lout ba so yin ta nai lout daw lai lo ja da be no Elu ne, miba ya value ku, tu juga lah. Tu miba ka ATS pun ni lo, tu le ATS pun kira lah. No, bapa mesti susah mah. Tu miba ka penyaji disuruh, tu le bapa penyaji ku cuci aje deh. Tu miba ka, alu kain kongkong lu ku, mui mui mian siabu, in kongkong wen nengbu, kari bari webu, inoi inoi biubu, kari tu miri ne, tini deh deh cede bawa ni bu, dari miai tu ding bega lah. No, dah le bapa tu ada yang dah terkuna tu lo, emdan tamu si malah ilam dan jiwa. No, tu. บัวเยอี้ตุยเมียนมาหมู่แท้มาอะดิซ้าวนเนยีลูเนหมู่อเส้นดาเมียนมาเยอ่ะแล้วเว้ยอแท้เลียวดอบ้าบาเลยเนาะเออดาริโกตูโจซาอะปรอนี่ไลด์ดาอะแท้40โจซาบีเนาะตูลูจินดาริอาลุงอ่ะแล้วเว้ยยะบีเนาะเออไม่ยากินดงกาดิยะบูอี้กูอเปญทันโจซาแกอ่ะเนาะเอ้อดากูกาตูบัวมาอุติเจตะคูเนาะ ไม่อยากกินตรงกะอย่าผู้จู้ซ้าเนี่ยดากูก็ตู้บัวมาอุติเจ็ดชื่อเนี่ยเนาะพี่สงตัวได้คําว่าเป็นเลยเนาะถ้าบ่าวอุติเจ็ดท้าอย่างมั้ยเนาะตีไม่ชื่อหลุดขึ้นตัวไปเนาะเออชื่อกูตู้มาบ่ามาเมียนๆมาเสียไม่ชื่อหรอกตู้บ่าลุออกมาเลยสรเนี่ยเลยเอาตัวเอาลูกกูจู้ซ้าเอาลูกไม่เมียเลยเป็ดสันเมียๆยะเลยเอ้เป็ดสันเมียๆยะเลยสิเมียๆเวต้ม เกี่ยวกับว่านี่ดาเว้ยชื่อเนาะเออตริฐาจิหญ์ญัญชื่อหลูอลุโกตึกจู้ซ่าได้หลูอ่ะอเปาะป้าตัวเฉยแน่บาเลยเนาะเฉยตึกไม่ปี้เนี่ยตุบัวตะตะลงอลุโลโลโลนลาเก่ดาเว้ยอะกูดีมาชื่อเนี่ยในกายนี่แลจี้อ่ะมะซื้อดิโลนั่นลาเก่ได้หลูดิมะมาบาเว้ยเนาะตะตะลงอลุโกเว้ยจู้ซ่าบีลุกแค่จ่าได้ดีกว่าเนาะเออไอ้ดิโลอเส้นตั้นเมี้ยๆนี่ตะคู่แท้กูอุซาไปปรอนี่ลาได้หลูอ่ะ What people really need is not wealth. No? Really need lo tong thara no need so la lo jin naw pyo da mho bu de kay lo at da pyo da no what people really need is not wealth comfort or esteem but values worth living lo ri ma de kay lo at da ha wealth le mho bu si sain shi shi ni bu comfort le mho bu esteem so de goun shi bu da le mho bu no de kay lo at da ba le so lo values worth living အဲ့တော့ဒီစကားလေးကိုပဲထပ်ပြီးတော့ပြန်စဉ်းစားကြည့်မယ်ဆိုရင်ဒီ value ဆိုတဲ့တံမိုးထားစရာဆိုတာနော်တံမိုးထားစရာတံမိုးရှိတဲ့အရာ value ဆိုတာက worth လည်းမဟုတ်ဘူး comfort လည်းမဟုတ်ဘူး esteem လည်းမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ပါသွားပြီနော်ဟိုဟာတွေမလိုဘူးဒါလိုတယ်ဆိုတဲ့အဓိပ္ပာယ်ကဒါနဲ့ဟောနဲ့မတူဘူးလို့ပြောတာနော်အဲ့တော့တို့အနောက်နိုင်ငံသားတွေကများသောအားဖြင့်တော့ wealth comfort နဲ့ esteem ကိုအင်မတန်တန်မှုထားပါတယ်နော်ဒါကိုရဖို့လည်းပဲတို့ရိုးရိုးသားသားတော်တော်ပဲကြိုးစားပါတယ်နော်တချို့ဆိုရင်အင်တန်အရာရှိကြီးတွေဖြစ်တယ်တမန်တော်တွေဘာတွေထိအောင်ဖြစ်တယ်အင်မတန်ဂုံမှုတို့လိုချင်တယ်နော်အဲ့တော့ရိုးရိုးသားသားကြိုးစားပြီးတော့ဒီလိုအောင်မြင်တဲ့အစဉ်တန်းတွေရောက်တာလည်းပဲတနည်းအားဖြင့်တော့ချီးကျူးစရာကောင်းပါတယ်ဒီလိုကြိုးစားလို့လည်းပဲတို့နိုင်ငံကတော်တော်ပဲအစဉ်တန်းမြင့်တယ်တိုးတက
dalam hub, no. Dodo, aku nak siawan dia tu mah wealth, sura sini bi no, comfort le,
she may be no, Lumia Liza Mu Gongs Rale esteem her to my she may be no, Dabby may detail Bobby or Samian de, Lena de, Mimia de, Udi Jedo, Mashibu. The wealth, comfort, esteem to her, the Kanaza, the Boaza, the girl, the Boaza, the Makamau. Yat had wealth, comfort, esteem her, Majamaja Yoyo. He who cannot find a value worth living is apt to fall prey to boredom. Boredom is a pain. Lack of motivation, lack of direction. Lack of direction is not a good thing. Boredom is a paralysis of the will. A failure of the appetite. Total disenchantment. Such a state of mind is a prelude to what is loosely called mental illness. Hashish to marijuana to chaduru anonanga ma shi de di mood ko pyaung le si de se de bo ni da ri tu tong ya to da ri tong na ja de ka ja lo tu a pu bro chin ni so la da no pu bro chin ni so la bo no song ja lo blao thi ang chin ni so do le so lo a lou ko mu do lo a lou mu lou chin lo a lou ka ni a bi thwet lai de no da ri ma ka de bu ain naw yi le tu sait mun za raw bu a ri chin ma ain naw yi le ne ne a sin mi pye phit la de Now, so young like the car or any camper look for the car. Dali would do Toroja aim pin and he let it.
ตัวจริงตัวตะเนียเอาตัวก้าวถูตาก้าไอ้เมมาเวเชสหลุเลยยะเลยดิมาเวไอ้หลุเลยยะเอ้าเนี่ยตัวจะหนีดิอะไรเฉยมาตูเปล่ากันเนาะตูขาวเลยเวสะเวไม่ญัดดอกนักข้าวไม่ใส่มึงเลยตูหนีไอ้ดอกเออตูเนี่ยน่ะอมูยาบ่รู้ผิดล่ะสะเวนี่อาชีอีพี่เนาะเออแล้วตูโกไดแม้เปล่าตูอ่ะไอ้ตรงมาไอ้ตรงก็รอดิฮิปปี้เนี่ยตูบาเลยเนาะตวยบุมาบาฮิปปี้สุดาดิเนาะบ่มาปี่ดอกตะชู่ย่อๆลาราชื่อ มัตตมยะผู้ผายาโกโยกายาจีบ่ติอัญญวุตุลุตัตตะเยยะขังกัญญะญะมุตโตอุตะเมนตะกาโกโยกายาบ่ติเนาะต่อดิอมุยาหาตะเนียเพียงจิเมซินเนาะรีเบลเลียสผิดติอมุยาตะคุเปปะวนจิงโกตะนี้นี้เนี่ยกลางกะสันลุ่นน่ะเนาะโหโกโกกูไม่จินน่ะลุอะมันเนาะปะวนจิงโกกลางกะสันลุ่นติตะบอบะเนาะเออไอ้เสียงวงนี้อะดุเวตุบัวอะฉินเนี่ยจาลีซุลีจาลีซุลีผิดล่ะ ဒါပေမဲ့သူ့မှာမိတ်ဆွေကောင်းတချို့တော့ရှိတယ်တော်သေးတယ်နောက်ဆုံးတော့ဒီတန်ကိုသူမခံနိုင်တော့တာနဲ့သူအင်္ဂလန်လည်းမနေကျင်တော့ဘူးကနေဒါမှလည်းမနေကျင်တော့ဘူးအကုန်လုံးရောင်းလိုက်ပြီးတော့သူဒီ East ဘက်ကိုအရှေ့တိုင်းဘက်ကိုထွက်လာဖို့ရာစီစဉ်လိုက်တယ်အဲ့တော့သူ့မှာ passport ကားလည်းမရှိတော့ဘူးအခုဒီ passport နဲ့travelers check ပတ်စံဒါပဲရှိတော့တယ်ဒါကူပါငါလှုပ်လိုက်လို့ရပြီဆိုရင်တော့တဲ့ငါဟာတကယ်လှုပ်လိုက်လို့ဖြစ်သွားမယ်ဒါသူပြောနေတဲ့စကားနော်သူပြောတဲ့စကားအတိအကျကိုပြန်ပြောတာပါနော်အဲ့တော့အဲ့ဒီအခြေအနေမှာဖြစ်နေတဲ့သူ့စိတ်ကိုနည်းနည်းလေးမှန်းကြည့်လိုက်ပါနော်သူလိုချင်တဲ့ဘွယ်အကြီးကြီးသူ့မှာရထားပြီအလုပ်လဲကောင်းကောင်းမွန်မွန်ရှိတယ်ပတ်စံဒီအများကြီးသူရှ
ကျွန်တော်ဥမာဆိုတော့ဒီပုံပုံနဲ့တည်တဲ့ဆရာတော်တပါးအမေရိကန်မှာမျက်စိခွဲရလုံခဲ့တဲ့ဆယ်နှစ်ကတော့မျက်စိမခွဲခင်မှာဆေးရုံကဟိုကုန်ကြစီစီးရင်ဆက်ရွက်တွေပို့လိုက်တယ်မခွဲခင်မှာပို့လိုက်တာနော်ဒါခွဲရင်ဘယ်လောက်ကုန်မလဲဆိုတော့အဲ့တော့မှာပုံပုံကဖတ်ကြည့်တော့ဒေါ်လာ6000တိုတယ်ကဒေါ်လာ6000ပြင်တာတွေ့ရပထမတော့မယုံနိုင်ဘူးအဲ့ဒီအမေရိကန်တယောက်ခေါ်တော့ဒါသူတို့ ဟုတ်ပါတယ်ဓမ္မမှားပါဘူးတော်တော်အံ့ဩသွားတာမျက်စိကက်ဒရက်နော်တိန်တစ်ခုထုတ်တာအဲ့ဒီတုန်းကလုံခဲ့တဲ့ဆယ်နှစ်ကဒေါ်လာ6000လောက်ပေးရတယ်အဲ့ဒီမှာသူကစီးရင်တိကျပါတယ်ခုတော့တိကျတော့မှတ်မိပါဘူးဟုတ်မှာဆီယံဝန်တွက်ဆိုရင်ဒေါ်လာခွဲစိတ်ဆီယံဝန်ဒေါ်လာ1500ရအဲ့လိုပေါ့နော်မေးစေးဆီယံဝန်ကဒေါ်လာ1500ရစသည်ဖြင့်ပေါ့မေးစေးတော့မဟုတ်ထုံးစင်းနဲ့ခွဲတာပါဘူး
ကျွန်တော်ကအဲ့ဒီကနေဝေပုံကြပတ်စံများများရအဲ့ဒီကနေဝေပုံကြပတ်စံများများရအဲ့ဒီပြရတော့ကြိုးစားရင်ကြိုးစားလောက်ပူရတယ်ဆိုတာဒီပဲအဲ့လိုကြိုးစားရင်ကြိုးစားလောက်ပူရတော့သူကအဲ့လိုကိုတော်တော်ကိုလုပ်ခဲ့တာနော်ပတ်စံဒီအများကြီးသူစူးစောင်းမိပါတယ်သူပြောတာနော်မိုက်မှာတော်တော်ကိုပတ်စံစူးစောင်းမိတယ်ချမ်းသာတဲ့လူတယောက်လူခေါ်နေတဲ့အဆင့်ကိုရောက်နေနော်ဒါတွေအကုန်လုံးရှိတဲ့အချိန်မှာသူမပြောတ
ตัวตุเปล่าได้สกาวจีเนาะดาว่าซุ้มปิดไล่ได้เฉยมางาฮะลุ่ละเลตุลุ่ละเดตุเพชรตัวมาเลยกูเปล่าอ่ะเอ้าจีจีอ่ะเพียงตุสิทธิ์เต็มมาลุ่ละฉินเลยอะไรเนี่ยกี้พอยต์เลยอ๋อตุสิทธิ์เต็มมาลุ่ละฉินดีพีซีองค์สากงพวกอย่าดูไอ้หนองถ้าดิอารมณ์จะได้มาเนี่ยตุสิทธิ์มันไม่ลุ่ละเดตัวมันผิดนี่เอ้าตุเปล่าได้ตุไม่สวยอ่ะแหละซินๆซะๆไปเปลี่ยนผีไล่ไอ้ตุไม่สวยเปลี่ยนผีไล่ได้สกาอ่ะแหละเว้ยไอ
ပြည်ထက်ကပတ်စပို့နဲ့ပတ်စံကိုလို့လွှတ်ပြလိုက်ရုံနဲ့နေရာလိုလည်းဖြစ်မသွားနိုင်ပါဘူး။နော်။ဒါတော်လေးလေးနေနေတဲ့စစသည်နော်။ဒါဒီပြည်လိုက်ပြီဆိုရင်ကိုစာဝန်နေရတဲ့ဘယ်သူကတာဝန်ပါလဲ။ဒီများစီကတောင်းစားမယ်မိခိုးရမယ်။ဉာဏ်ရှိတဲ့လူ၊ရမရေးကောင်းတဲ့လူလုံနေကနေလူတယောက်ကဘာဖြစ်လို့သူများကိုမိခိုးရမှာလဲ။နော်။ဆိုတော့နေရာဉာဏ်ရှိတဲ့လူဖြစ်တယ်အဲ့လိုလိုနေနေတ
ကောင်းတဲ့နေရာမှာသုံးနိုင်တဲ့အခါကျရင်ငင်လို့လက်တူဖြစ်မယ်တဲ့နော်
Tatu dengan jinga tu ha tu lili ni senar bi biang jolai desa kan, oh. Tuh apa? Tiga dek insan lalu tu kucing, oh. Tapi mac tu ye di aduan dakang ah, pami dakang si dek dunia dunia barai, oh. Kalau dah ulah benda nak si bi biang jolai, luha bawa dan dia sesama. Lokhe de muke sari amyai shi ba no aro luma potentials e amyai shi de lou nai de swan yin tatti de amyai shi de a di lou nai de swan yin tatti de ko mya mya thout thong ya ma a di lu wa bwa ko chin nam mu ya no da wo ta khaw pyan lo a chin chung lo pyo yin lu ha ko a yi chin ko thout thong ya ma bwa ko chin nam mu ya be no di che ko to to ko nen nen ne thaw paw si chin no a yi chin ko ma thong ya be ne Lelaki kuku, isi usaha dia, amiai belau ya ya, tua cina muiya mahu, no? Tapi orang suruh, isi usaha pihon bagai, ya lah, no? Kuat tu ngaji cimu, no? Tapi si lelaki kuku, kekekek cuci lelaki, amian lelaki, tua cina mahu ya, no? Tetet tadani ya aku, kau ni lelum usaha dulu, tetet tadani ya le dua, bawa cina mahu berdoa mami ya aku, no? Kuma balau pe cini ya bisi usari bisuni, tambo si de lo kekere lo dekuku, cuju saza nema anyama lo niyame, luha ane yang kanggo makau, tetetan ane yang kanggo makau, yoga pido, tu se dema, mama melu pe ni de luya se dema, kuku yang jimu self confidence ka dan ner, no, mama melu yang tu mah bayi cinci mal, bayi cinci mam si, ayi cinci sura lo mah pipola. Oh, ngau ni deh potential lo si deh, tapi ada potential sura ala ala suraga, law mah be account he boleh. Kalau bapa melihat lima, bayi cima account he mah boleh terjang, tu mah kuku kuku leza mu, aku mu, yang cimu, emdan ner. Kalau bapa cima, dekai law ni kini lu, kekekek cuci yang gambar, oh, si tenar law si ni deh lu ni siapa kah? Tu toro angin dah deh, dengin dah deh, no. Dima mugo kah degai dia oleh bahaya suruh teri alu dia oleh cendera, mugo umia mau suruh di mana, no, hari mugo umia mau teror chandra lo, tu lo gua teri lo siapa malu, lo dah lo dah wanen apa baru lo ni ada kau, tapi teri chandra lo lo kah teri lo siapa malu, kalau tu mana sih, oh hotel restaurant di tuah tengah jinik kos sah tau piopah, non ni ni jangan dulu ber sah tau piopah, lo ni lau, nau tu cini ya tu kena, oh tenting kah ada sebaro. Aduh mas, saya siapa dosa sih ni, tuh duit ni. Aduh jangan ini apa, hutan ni orang dosa sih demi ni duit ni. Aduh dua belu biola sih, dosa sih ni bawa jin lelu yang lejin lelu dong biola. Kalau orang sih, dosa sih bawa ga, ubur adi besi ni. Tapi apa yang boleh, relatively, nasi mimpi biola mesin, adi bepusi lupa ni. Tapi jauh, bawa gua adi besi sih, cici ni nana lejin mesin, tetet tetam lewa. จูซาบะลูกบะอี้ชิงก็เมียๆถั่วเลเลจีนน่ะมุยะเลยครับเอออี้ชิงถั่วปุ๊สุดาอะแค่ๆโหยินเซยอ่ะอะแค่ๆโหยิมซันเว้นเนี่ยบะโลมาอี้ชิงไม่ถั่วเลยครับเออแค่ๆดิโหตะพี้ๆๆๆปูๆๆๆบะยินซันตัวอ่ะมะลุบปูดิเดอะลุดิปูๆๆๆบะโลอ่ะเนาะเออสาวะนี่เดอะลุอ่ะเลชิเดปัญญายินปัตตะบิลุดาชิเดบาตายินเนี่ยปัตตะบิลุดาเลชิเดตัยยินปัตตะบิลุดาเลชิเดลุงฮุยปัตตะบิลุดาเลชิเดอะอะหมายชิบะ အကုန်လုံးလောရမှာပဲเนาะအဲ့ဒီလူအရေးချင်းတဲ့မှာဒီနက်နဲတဲ့မြင့်မြတ်တဲ့အသိဉာဏ်ကိုရနိုင်တဲ့အရေးချင်းဆိုတာလည်းပဲရှိတယ်เนาะအဲ့တော့လူဟာ intellectual ပဲခွားမှာပဲเนาะဟိုအမှန်အစိမ့်နေတဲ့တော်ရီကတချို့အယုံတွေတို့မခံစားနိုင်ဘူးเนาะဥမာတီအောင်လုံးတော်ရွာဆိုရင်ဘာမှသူသိခံစားနိုင်တာမရှိဘူးเนาะအဲ့တော့အစိမ့်မြင့်တဲ့တော်ရီကခံစားနိုင်တဲ့အရေးချင်းလဲပိုရှိတယ်เนาะပိုရှိနေတော့ဒါလည်းပဲအထက်လျောက်တော့ခံစားတာတို့တော့ဒါလောက်တော့မပြည့်စုံသေးဘူးเนาะလူဟာ spiritual ဖြစ်ပါတယ်ဒီချက်ကအမတန်လေးနဲ့ပါတယ်เนาะအဲ့တော့လူဟာကြံတဲ့အဲ့ဒီပညာရင်းနဲ့ပတ်သက်တဲ့လောကီနဲ့ပတ်သက်တဲ့ဘဟုတရီဘလောက်ပဲခံစားခံစားအဲ့ဒီ spiritual နဲ့ပတ်သက်တဲ့လေးနဲ့တဲ့မြင့်မြတ်တဲ့တန်ဖိုးရှိတဲ့ဟိုစိတ်ဓာတ်နဲ့အသိဉာဏ်ပိုင်းဆိုင်ရာလုပ်ငန်းကိုမလုပ်လို့ရှိရင်ဘဝကိုတကယ်ကျေနပ်မှုမရနိုင်ဘူးเนาะဒါကြောင့်
the religion lo ma thong mae spiritual lo pu pra thong chin da no no et lo lu ri ye dakkha ma spiritual na patte de dakkha shi de no a ri dakkha mya mya shi de tu ha bwa wo pu pra ma chin mna phit de no phyat pra byo lai chin da no ma phit lo le nene san da wo kaung da no a Adalu, lean at them in your dead, spiritual about the dead, Paramidaka, Yamia Shirigua, Loki, Lau Chusa, Chusa, Block Omi Omi, to say to your Arab, Yan Tunta Dekama. Nabuha, the La Bella, so our Mibro, Tanabu Jinamumia, Nama Boyshi, Yadu Shid, Pesan Shid, Gong Shid, Ainshid, Kashid, Ainon Shid, Dathami Shid, Agong Shid, Pensana Jirekama, say to him of Yan Jirekama, Jinamumishi, satisfaction to her, Mishibu. เนาะอะตัญญ์ปูจี้ลิเลไม่จินะหมู่ปูจี้ลิเลเว้ลูกပြောอ่ะเนาะล็อกกี้เนี่ยปัดเสร็จได้กิสสาดิกูจินะหมู่ไม่ยะลิลูกပြောอ่ะเนาะอะตัญญ์เนี่ยเนเน่นเนี่ยลูกอ่ะตองๆล็อกกี้งวยจี้กงเนี่ยเว้ตูอ่ะเอ็มตันเปียวနေดาเว้ตูมันไม่จินะหมู่ဆိုတာဖြစ်မလာဘူးเนาะตูมันเปียวနေတယ်အဲ့အตัญญ์လေးเนี่ยလေးဒါကိုပြန်ကြည့်ပြီးတော့ ဘဝမှာဒါအကုန်ပဲလားဒီတစ်ချက်ကိုမရှိတော့ဘူးလားသူပြန်စဉ်းစားတယ်နော်အဲ့တော့အဲ့ရမျိုးကိုလေးလေးနဲ့သဘောပေါက်ဖို့လို့တယ်အဒီချက်ကိုပို့ပြီးတော့အလေးထားပြီးပြောတာတခြားမဟုတ်ပါဘူးနော်ကိုယ်မှလည်းပြောရတယ်ဒီဖုံးလည်းနက်နက်ငယ်စဉ်ကတည်းကကိုပဲငယ်စဉ်ဆိုတာကအသက်20ကျော်အစိတ်ပေါ့လေနော်အဲ့ဒီတည်းကလည်းအဲ့ဒီလိုခံစားချက်မျိုးတော်တော်ပြင်းပြင်းထန်ထန်ခံစားခဲ့ရတယ်နော်ဟိုသူ
ကျင်းနမှုမရအောင်အဲ့လိုကျင်းနမှုမရတော့ခုနဆရာဝန်ကြီးလိုပဲပြောရရင်ဒီပုံပုံလာပဲနှစ်တော်တော်ကြာကြာအေသီယစ်ဖြစ်နေပဲနေခဲ့တယ်နော်ဒါရိုးရိုးသားသားပုံပုံလင်းပြောနေတာပါဟိုတက္ကသိုလ်မှာပုံစံနေဖြစ်တဲ့ခါမှာကိုယ်ကိုယ်ကဒီဘာသာဆိုတဲ့အမြာမှာနော်မရှိသေးပါလို့ထည့်ခဲ့တယ်မရှိသေးပါနော်ပထမဦးဆုံးထည့်တော်ကမရှိလို့ထည့်လိုက်တာ ထဲ့တော်တငင်းတောက်ကမင်းစကားဒူလုံးနဲ့ရိုင်းနေဟုတ်အဲ့လိုဆိုရင်လည်းငါမရှိပါလို့ထည့်လိုက်တယ်ဆိုတော့ အဲ့ဒါတော့ကျေးဇူးတင်နေဒီတကယ်ချင်းအဲ့လိုပဲအေသီယစ်ဖြစ်နေနေခဲ့ပြီမဲ့စာပေတွေအများကြီးဖတ်တဲ့ခါမှာဒီ ဘုသူမတော့တင်ပြရလဲမဟုတ်ဘုသူမလည်းမတက်တုံးဘူးနော်ကိုကကိုရွှေဘုံဘုရားဆေးကိုတွားပြီးစာအုပ်တွေကိုပဲဖတ်တာနော်ဖတ်ပြီးတော့အဲ့ဒီမှာတရားအထုတာနဲ့ပတ်သက်တာလေးနည်းနည်းပါပါတွေ့လို့ရှိရင်ကိုကကိုပဲတရားထိုင်တယ်ဒါပေမဲ့မိတ်ဆွေတယောက်ကလည်းပဲတရားထိုင်ဖို့ရတဲ့တွန်းခဲ့တာရှိပါတယ်နော်သူ့အိမ်မှာလည်းပဲသူနဲ့တူတူတခါတရားထိုင်ခဲ့ပါတယ်အဲ့လိုတရားထိုင်လို့နည်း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 
ဒီဆရာဝန်ကြီးအကြောင်းကိုဒီပုံမို့တိတ်စိတ်ဝင်စားတာတစ်ချက်ကဘာလို့ဆိုတော့ကိုကိုယ်တိုင်ခံစားခဲ့ရတာနဲ့တော်တော်လေးနီးစပ်မှုရှိနေတယ်ဒါကြောင့်သူ့ကိုတိတ်စိတ်ဝင်စားတယ်သူပြောတာကိုနားထောင်နေရင်ပဲသိတယ်သူဘယ်လိုခံစားရတယ်ဆိုတော့သိတယ်နော်အဲ့တော့လောကီကြီးနဲ့ပတ်သက်ပြီးတော့အများကြီးကြိုးစားပြီးတော့ရလာပြီးမှဒါလည်းမလို့ချင်းတခြားလည်းဘာလို့မှမသိတဲ့ခါမှာ ဒီဂျာကာလာအမှန်တန်ခါခက်တဲ့ကာလာဖြစ်ပါတယ်အမှန်တန်ဆင်းရဲပါတယ်နော်လမ်းပြောက်နေတဲ့လူဖြစ်တယ်ဘာလို့မှမသိဘူးနော်အဲ့ဒီလိုဂျာကာလာမှာသူလမ်းပြောက်တယ်လို့ဖြစ်ပြီးတော့အခက်ခဲအကြက်တဲ့တွေ့နေရတာကိုလည်းသူ့ကိုသိကိုချင်းစာနေတယ်သူနဲ့ပြောရင်းဆိုရင်လည်းပဲဘုမောလည်းကိုအကြောင်းကိုပြောပြတော့သူကလည်းပဲသူ့ကိုနားလည်နိုင်တယ်ဆိုတာကိုသူသိတော့သူပို့ပြောတယ်လဲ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 သူပြောလာတယ်
तू खंजा नहीं आ रहा हूँ कुआले में नए नए पीपी मिया ब्रो खंजा नहीं दे सुनी ऐलू ने बस गाबियो रा पुब्रो पुने मु योदा मु लाइले मु शिला ये को दियो तो क्या को ना लेने रहा है ना हार्ट टू हार्ट पे तो गाबियो नहीं आ रहा ना ते आया जिया कौन है ते चीना जिया कौन आ रहा है ते वंदा है ऐना मियो तो � ตุ๊บวยาเย็ดเย็ดတော့ရွေးအောင်အခုသူလည်းပဲတရားဝင်နေလို့နည်းနည်းမအားဘူးเนาะအဲ့တော့သူ့ဘဝကိုပို့ပြီးတော့နားလည်နားနေအောင်နည်းနည်းစူးစမ်းစေချင်တယ်เนาะအဲ့ဒါလိုနဲ့သူဆိုတော့ခုနကစကားကိုပြန်ကောင်းရင်ရေးတာတစ်ခုမှာ 100%လောက်တချားဘက်ကိုဆွဲဆောင်နိုင်မဲ့အင်အားအသိမရှိတော့တရားထိုင်နေဆိုရင်လည်းသူကပြက်ပြက်သားသားတရားထိုင်တော့တာပဲငကိုယ်လက်ကသူ့ wholeheartedly ตำแหน่งอคอวรีကြီးပဲเนาะตู้တော့အစမှာတော့ဒါကိုပဲအာယုံပြုရမှာပဲဒါအာယုံပြုနေကြအာယုံပဲเนาะဒီလိုနဲ့တဖြည်းဖြည်းကြာလာတဲ့ခါကျတော့တိုးနေတဲ့သဘောလေးကိုသိတယ်အားရပါရအသက်ရှူလေးလေးဒီ ပို့သွားတဲ့သဘောမျိုးဖြစ်နေတယ်နော်ဒီလိုပို့ပြီးတော့ဝင်ပြီးတော့ပို့ပြီးတော့ထွက်နေတဲ့သဘောလေးကိုပဲအာယုံပြုပြီးတော့ကြည့်တဲ့ခါမှာဒီ အစဆိုတာနှာခေါင်းမှာအလဲဆိုတာယဉ်ကျေးမှာအဆုံးဆိုတာချက်မှာလို့ပြောတယ်လေယာချက်ထဲမြောက်ပါဘူးချက်ကတကယ်တော့ligament ပါပဲအစတော့မှသာဒီထဲကသူတွေးသွားဖို့ရလမ်းကြောင်းဖြစ်ပေမဲ့ဝေဖွားပြီးတော့နောက်မှာသူကအယုတ်ဖြစ်သွားတာပဲနော်ဒီထက်မှာလေးမရှိဘူးအထင်းနဲ့ပဲပြောတာပါနော်ကျိုးတော့ဘာဖြစ်ဖြစ်ပါလိမ့်ဒီအစလဲအဆုံးလို့ဆိုတဲ့စာပေထဲမှာပါတဲ့စကားရဲ့အဓိပ္ပာယ်ကစိတ်ကိုနေရာရ
ဆိတ်ကတော့ဒီတဏှာမှာပဲရှိရမြန်ရွှေဖို့မလိုဘူးเนาะအဲ့လိုပဲဆိတ်ကိုတဏှာထားပြီးတော့ဝင်တာအစရေရတည်တယ်အလယ်မှာလဲထီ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 ပြီးတော့တူးပြီးတော့ဝင်သွားတာဒီတဏှာဆုံးဆုံးသွားတယ်ပြန်ထွက်တဲ့ခါမှာလဲထွက်တာဆက်ဆာခြင်းတည်တယ်တစ်ဆက်သေးတည်တယ်ဆုံးတဲ့အထိအောင်တည်တယ်เนาะတစ်ဆက်သေးဖြစ်ဖို့အရေးကြီးတယ်ဆိုတော့တိမှုကတစ်ဆက်သေးဖြစ်သွားရမယ်ဒီအချက်ကအမှန်တရားအရေးကြီ
ဒီစားတဲ့ခါမှာတူးတဲ့သဘောထိတဲ့သဘောဟာဒီအလဲကြားမှာသူ့အခြေအနေနည်းနည်းပြောင်းတယ်နော်သူ့ရဲ့ speed ကလည်းပြောင်းနေတာဟုတ်လားအဲ့တော့ထိမှုကလည်းနည်းနည်းပြောင်းသွားတယ်စုံကနေကြတော့နည်းနည်းရော့ပြီးတော့နောက်ဆုံးအဆုံးမှာရပ်သွားတာရပ်သွားပြီးပြန်ထွက်တဲ့အချိန်မှာမထွက်ခင်ဒီဂျာလီမှာထွက်နေအဝင်ဂျာလီတွေမှာနည်းနည်းလေး gap လေးရှိတယ်နော်အဲ့ဒီ gap လေးကိုပါသိမှရတယ်မရလို့ရှိရင်စိတ်ကအင်
Arichima, Yan Nidesuali, Dijine, Pita, Domoin, the Nakaune, Nidania, Okuku Tina Liwe, Chaching Ayambula, split second by Jar, no? The second, the Jari Dama, sickly, been Tom Dobu, Ditawu. Twelve Maladuwe, Twelve Gongare Kama, Canali Yan, Tadavawa, but do not Twelve Kunachima, Chachim Yamshu, Chachim Yamshu in Bachimetino. Mola, no Tatunzame, Twelve so Marechima, the second lovely pity, yet not at the Bolia Shire, Bima the Kabianshu, no? At all, a deshurao, Mamoji, and he Twelve so Marekama, the Goya Yen Hema, Goya diaphragm, no? The muscles here. Go no relax pedoretio. Sure, Chabro. Can I narrate him a pinium? Be being the capiambro, Yanshuam. A loose machine, Jaja should be melemo, a mumship. Adlo, kidding me, suicide. Jaja Atulakama, he twelve only a poo aim to move away, Botila. Rowanalia, Nanelli Ide, Tadorelia, Nanelli Nuide. Dichana Mugulatibu Lurino, Asamaro Ajanza, when the Twitter Sura Lava Dide, not the PVNet, Tore Sura Dide, not the PVNet, the Tura, the set here Dide, the Tura the Volley Net, Tira the Volleya, a chain him a two, beyond any letter of Latide, or Pumu Immugulatilari, no? Details say, Potila, a day say Lidio, Potila, a day say Ku, Potima, three Omier, a day say Ku, Matilushi, Iunga, the Matensia, the Lupibro, say got a shout for that. I won't change Shama, Eddie Ioma Siga, Nining. I won't do Nimi as Hukan, so that the war was Subaru, say never so can at the war. I won't change Shayoshi, Santo Wapshit to Arasika, Yon Lefit to Arabalo Mamadi, Elu Siga, I am Shivan and Nilumiao. I won't change Shai, Tinshaya on the cool you like that. The Chao, Yan Lemus, Pedora. Hello, Adelu Dua, Anabana, Dodo, who sues as I choose as a Jet Roger Atulai. The Nego, Son and Nai Lop. เตียแท้ท้ายจริงตะตะก็สนนายแล้วสิเนาะไอ้จันเนี่ย 4 บาพี่ลงเงี้ยบิยังเลยเลยบอกเลยสรุปอนั่งနိုင်ငံသားတွေอ่ะဒီလိုจ้างမြင်ပုံမှာတင်မလင်ခွေထိုင်တဲ့အဲ့လိုချင်မရှိဘူးအများနဲ့ကြိုင်ထိုင်နေပဲထင်တာဒီတာမှာတရားထုတ်ဖို့စဉ်းတွင်းထားတယ်ဆိုတော့အများပြိတ္တအားလုံးအောင်ကြမ်းမြင်ပုံထိုင်သူကမှထူးပြီးတော့အခွင့်အရေးယူလို့မရဘူးနော်ဓာတ်လူယူတူဘယ်သူစိတ်ကလည်းပဲအများနဲ့ပို့ပြီးတော့အခွင့်အရေးယူခြင်းနဲ့စိတ်မရှိဘူးနော်အဲ့တော့အများလို့ဒီလိုပ
Yogi Chin is a common Joya. M. Nasik and Tinja. The true Lumua, M. Dan Little Lani, the Lumuchi. Say got a cool looking as a ball and Chachin Talo de Jinchi. Adolu Lua Yin Yin Li Dana Itayamesu, the Nere Taum Hobu, Mulla. But Tayana Halebe, Yonya Kakemu, M. Dan Chiba. I didn't know that ยาถูกกาซาตรงหาเด้ตุนยาโลเวจ้างมันติมคุยแทนไล่ตาเด้ณดูอ่ะเนี่ยหน้ายောက်นี่แทนโลไม่เอาซ้องย่องแทนดูอีพิษเนาะเอ็มดันทุกข์จี้บาเด้บ่รู้ล่ะบ่ตลอดตลอดเลยเป้ตะพี้ๆเนี่ยแทนตาจี้อ่ะတော့ติมนี่กูแทนโลยาตั้วบาเด้เนาะนาวดีอาชีพใต้สรว่าปูเด้နိုင်ငံဖြစ်တယ်เนาะตรุอ่ะอ่าวใต้มาม้วยพ้อล่ะเด้ไอ้อีโอ ဆိုတော့အရှိတိုင်းကအမြဲတမ်းပူတော့ဟိုပူတဲ့ခါမှတက်တာအောင်ခဏခဏရှိမယ်ပြောင်းမယ်ရက်လေးခါမယ်ပန်ကားလေးခါမယ်အဲကုန်ဖွင့်ထားမယ်ဆိုရင်တော့တော်သေးတာပေါ့အခုတော့ရိတ်တာမှာအဲ့ဒီ ခန္ဓာကိုယ်လည်းပဲထိန်းထားတဲ့သဘောမျိုးရှိနေတယ်စိတ်ကိုယ်လည်းပဲထိန်းထားတဲ့သဘောကရှိနေတာပေါ့နည်းနည်းလေးပင်ပန်းတော့ချွေးရပူထွက်တယ်ဒါအထုတ်ကစားမှာတော်တော်များများလိုပဲဖြစ်တတ်ပါတယ်နော်အဲ့လိုထိန်းရတော့ပူလောင်ကြိုက်ခဲပြီးတော့မချိမဆန့်ဘူးပဲသူ့မှာဒုက္ခဝေဒနာကိုခံစားရတယ်
ตําแม่ซวยก้องได้ผิดเออน่ะกูตะมารีก้องๆเนี่ยจี้ๆๆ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 
Drug addiction lo symptoms me tu ma ma shi ku naw ta khu a pyaw ma sain lo di lo level ko ya aw tya than nei ne du ha naw than lai tei ma ja aw 15 min lo chan endorphin ga a myai thwat la la tya than lo 15 min min ne se a lon song me endorphin ni thwat la bi so tu khana ko paw ba ji lin a chan so sait ka lai ne pyaw la no a lo pali sa bi ma le shi de tya than lo a le chin ne ne mya la bi so yin tamari kaung la bi so yin ho kaya lahuda sait ta lahuda so la phit de ကိုကြီးပေါ်ပါခြင်းစိတ်ပေါ်ပါခြင်းဆိုတာဖြစ်လာတယ်เนาะပေါ်လာတယ်စိတ်ထဲမှာလည်းလေးလံမှုထိုင်မဲမှုမရှိဘူးလို့ခန္ဓာကိုယ်မှာလည်းပဲလေးလံမှုထိုင်မဲမှုမရှိဘူးเนาะကာယမုဒ္ဒတာစိတ်တမုဒ္ဒတာဆိုတာဖြစ်လာတယ်မုဒ္ဒဆိုတာနုညံ့တာကိုပြောတာเนาะအဲ့တော့ခန္ဓာကိုယ်ကပထမတော့တရားအထုတ်ကစားမှာတောင်းတောင်းကြီးတင်းတင်းကြီးထိုင်ရတယ်เนาะသိစတ်မြင်ရတယ်เนาะဒီပုံစံအတိုင်းကြာက
ตัวเนี่ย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 เนี
tension machine. Say, my tension machine. Can I go relax? Say, Calabre,
relax ဖြစ်သွားတယ်เนาะအဲ့ဒါကိုပဲကာယမုဒ္ဒါစိတ်တမုဒ္ဒါလို့ခေါ်တာပဲเนาะကိုယ်ဤနူးညံ့ခြင်းစိတ်နူးညံ့ခြင်းဆိုတာဖြစ်သွားတယ်เนาะတခြားလည်းပဲဖြစ်တယ်အများကြီးရှိပါတယ်အဲ့ဒါလို့တမာတိတော်တော်လေးကောင်းလာတဲ့ခါမှာတက်တောင့်တက်တာဖြစ်သွားတော့တရားထုတ်ရတာအင်မတန်ချမ်းသာလာတယ်ပုံပြီးပျော်လာတယ်အဲ့လိုအချိန်မှာပီတိလိုပါလို့လည်းဖြစ်တတ်တယ်เนาะပတ္တိလည်းဖြစ်တတ်တယ်ငြင်းချမ်းတဲ့ကာယပတ္တိစိတ်တပတ္တိကိုယ်စိတ်နှပါလုံးရဲ့ငြင်းအေးခြင်းဆိုတာဖြစ်လာတယ်အေးနဲ့စိတ်ထမှာနော်တချို့ဘယ်လောက်ထိအောင်ဖြစ်တယ်ဆိုရင်ဒီလို air condition ပေးထားတဲ့အခန်းထဲမှာထိုင်ရတယ်လို့ပဲအေးနေတယ်တချို့ကြတော့လည်းပဲဒီစောင်းတွင်းမှာနှင်းနေတဲ့အဲ့နေတဲ့ကြားထဲမှာထိုင်ရတယ်လို့ပဲနော်အမှုံတတိလေးတွေအေးအေးလေးလာလာထိတယ်လို့ပဲဖြစ်တယ်နော်အင်မတန်အေးတယ်ဒါဟိုတလောကပဲဒီကရန်ကုန်ကနေကမကြီးကြောက်လဲအဲ့လိုပဲပြောတယ်သူတကောလုံးကအေးနေတာပဲတရားထုတ်တဲ့ခါမှာအဲ့ဒီနောက်ပိုင်းမှာတော့တရားထုတ်လို့တိတ်အစင်ပြေသွားပြီဒီအစင်းတော့ကိုပဲတချို့ကအင်မတန်အထင်ကြီးပြီးဆွဲလန်းတတ်တယ်နော်အနောက်နိုင်ငံသားတော်တော်များများဆိုရင်အဲ့ဒီကာယပတ္တိစိတ်ပတ္တိဆိုတာဖြစ်လာပြီဆိုရင်သူတို့အဲ့ဒါကိုတရားထုတ်လို့ထင်သွားတယ်ငါတရားထုတ်ရတော့လို့ငါတလောက်ချမ်းသာနေတာပဲလို့ထင်အမှန်တော့တရားထုတ်မဟုတ်သေးဘူးဒါအစားပဲရှိသေးတယ်အဲ့လိုနဲ့ဆက်ပြီးတော့တရားထုတ်သွားလိုက်တာတရားအထုတ်တဲ့ course တစ်ခုပြီးသွားတဲ့အခါကျတော့ပြီးကံဤလေးလေးသူကစိတ်ချမ်းသာကိုချမ်းသာဖြစ်တယ်လေပြီးကနေလေစိတ်ချမ်းသာကိုချမ်းသာဖြစ်လေအဲ့လိုဖြစ်လာတာနော်ကိုစတခုပြီးသွားတဲ့ခါကျတော့သူ့ကိုသူဘယ်လိုဟိုပြောလဲဆိုတော့ငါတကယ်လူချင်းနေတာဒါပဲနော်သူတက်လုံးအများကြီးလုပ်ခဲ့တယ်နော်အများကြီးရှာခဲ့တယ်နော်သူလူချင်းတော့သူမသိဘူးအခုသူလူချင်းတာဘာလဲဆိုတာသူသိပြီနော်ဒါပေမဲ့ရပြီလားဆိုတော့အစားပဲရှိသေးတယ်တကယ်မရသေးဘူးနော်လမ်းစားပဲရှိသေးတယ်အဲ့ဒါနဲ့ तू ကဇက်တဲ့ဇက်တိုက်ပဲတရားကိုဆက်ခါအာထုတ်သွားတော့တာဒီလောက်နဲ့ तू ကျင်နတ်မနေတော့နောက်ဆုံးသူ့မှာ300ဆွဲစရာငွေတတော်လေးနှဲသွားတဲ့အထိပဲတရားပဲအာထုတ်တော့တာအဲ့လိုတရားထုတ်ပြီးတော့ तू အင်္ဂလန်ပြန်သွားတယ်ကနေဒါကိုလည်းပြန်သွားတယ်နော်မလို့ပြန်လို့ရတော့မယ်မလို့လို့မဖြစ်ဒါပေမဲ့အဲ့လိုပြန်သွားတဲ့ချိန်မှာ तू ဟာလူသစ်စိတ်သစ်ဖြစ်သွားပြီသူ့မှာဘာ depression မှမရှိတော့သူ့ဘဝကို तू အများကြီးကျင်နတ်နေလို့ဖြစ်လာတယ်နော်အလုံးပြောင်းသွားတာနော်တော်ပြောင်းသွားပြီးတော့သူကမှအလုပ်ပြန်လုပ်တယ်လုပ်တော့ तू ကအရင်တုန်းကတော့တဲ့တပည့်တော်ကလူနာများများရအောင်ကြိုးစားတယ်လူနာများများရရင်ပတ်စံများရအောင်အခုတော့လူနာတယောက်ရောက်လာတယ်ဆိုရင်အဲ့ဒီလူနာကိုအေးအေးဆေးဆေးသူစကားပြောတော့လူဆိုတာတဲ့ခန္ဓာကိုယ်မှာယောဂကြီးကြီးတခုဖြစ်ပြီးဆိုရင်စိတ်မှာလည်းပဲစိတ်ဆင်းရဲမှုဆိုတာရှိပါတယ်ခန္ဓာကိုယ်ကြီးပဲကုပေးလို့မလုံလောက်သေးဘူးစိတ်ကိုလည်းပဲကုပေးဖို့လိုတယ်အဲ့တော့ तू ကတရားအထုတ်လာတယ်လို့ဆိုတော့စိတ်ကိုပို့ပြီးတော့သူသိလာပြီเนาะစိတ်ရဲ့အရေးကြီးပုံကလည်းပဲသူတော်တော်သိလာပြီသိလာပြီဆိုတော့လူတယောက်ကိုကြည့်လိုက်ရင်ရုပ်ကိုကြီးပဲကြည့်တာမဟုတ်ဘူးစိတ်ကမှန်းပြီးတော့အာယုံပြုတ်ကြည့်တယ်เนาะသူကိုယ်တိုင်တရားထုတ်ပြီးတော့သူ့စိတ်ကိုလည်းသူမြင်လာတာဟုတ်เนาะကာယ ानु ပတ္တနာအာနာပါနနဲ့စိုက်တယ်ပြီးတော့သူကတကူလုံးခေါင်းကနေခြေထောက်ထိဝေဒနာ ानु ပတ္တနာလည်းအထုတ်တာဟုတ်ခေါင်းကနေစပြီးတော့နှစ်ပူကနေပါကနေနှာခမ်းစသဖြင့်လက်ချောင်းဂုတ်ပခုံးကြောเนาะခြေတွေလက်တွေအစုံထိအောင်တတိနဲ့အကုန်လုံးရှုမှတ်တာ။အဲ့ဒါလို့ရှုမှတ်တာဆိုတော့ तू ကကာယကိုလည်းနားလည်လာပြီ။ဝေဒနာရဲ့သဘောကိုလည်း तू နားလည်လာပြီ။ပြီးတော့စိတ်ထဲမှာဖြစ်ပုံတွေကိုလည်းပဲတတိနဲ့ကြည့်ပြီးတော့သိပြီးတော့နေလာတဲ့ခါကျတော့စိတ်ကိုလည်း तू သိလာပြီနော်။ तू တရားထုတ်တဲ့ကာလကအင်မတန်ကြာတယ်။နော်ဇက်တိုက်အကြာကြီးအထုတ်နေတာဆိုတော့နော်။တဖြည်းဖြည်းဖြည်းနဲ့စိတ်ရဲ့သဘောကို तू ကောင်းကောင်းသိလာတယ်။အဲ့တော့ तू ဘယ်လိုပြောလဲဆိုတော့အရင်တုန်းကတပည့်တော်တို့ကစိတ်ဆင်းရဲစရာတစ်ခုကိုရှိလာပြီဆိုရင်တဲ့။ तू များကိုပဲအပြစ်တင်တယ်။ဘယ်သူကြောင့်ဘယ်ဘာကြောင့်ငါမစီစင်းရတယ်ဒီလိုပြစ်တင်နေတဲ့ဒီလိုတရားထုတ်လို့စိတ်ချမ်းသာနေတဲ့ခါကျတော့ဒီစိတ်ကိုကြည့်တဲ့ခါကျတော့ပြင်ပကဘာကြီးဖြစ်နေကိုယ့်စိတ်ကိုကိုထားတိုင်ချမ်းသာနေတာပဲဆိုတာတွေ့ရတယ်နော်အဲ့တော့အရင်တုန်းကစိတ်ချမ်းသာမှုကပြင်မှာရှိလို့ထင်တယ်အခုတော့စိတ်ချမ်းသာမှုဟာစိတ်ထဲမှာပဲရှိတယ်ဆိုတာကိုလည်းသိလာတယ်ပြင်ပမှာရှိတဲ့အရာတွေကတော့စောင့်နေရတဲ့အစဉ်ပြောင်းထောက်ပံ့တော့ဖြစ်ပါတယ်နော်အကူအညီထောက်ပံ့တော့ရတဲ့လောက်တော့ရပါတယ်သို့တော့သူတို့ကလုံးလုံးလည်လျကြီးသူတို့ဘုံမှာမူမတည်ဘူးเนาะများများမူတည်တာကတော့ကိုယ်စိတ်ပဲเนาะအဲ့ဒါလို့ तू ကစိတ်ကိုတခြားနားလည်လာတဲ့ခါကျတော့လူတယောက်ကိုကြည်လိုက်ပြီဆိုရင်ရုပ်ကိုကြီးပဲကြည်တာမဟုတ်တော့ဘူး तू ကစိတ်ကိုပါမှန်းပြီးတော့ကြည်နေတဲ့အရင်ရှိလာတယ်เนาะဒါလည်းပဲစိတ်တဏှုပ္ပတနာကိုကြာကြာအားထုတ်တဲ့လူဆိုရင်ပို့ပြီးတော့ဖြစ်တယ်သူများစိတ်ကိုကိုယ်စိတ်နဲ့နည်းနည်းလေးကျူးလို့တယ်လို့ပဲเนาะသူများစိတ်ကိုသိကြည့်ရင်ကိုယ်စိတ်ကိုကိုယ်အရင်သိပါเนาะရှင်သာရိပုတ္တရာမထေရကြီးမှာခဲ့တဲ့စကားပါတော့ကိုယ်စိတ်ကိုကိုပူတိလာလေလေသူများစိတ်ကိုလည်းပူပြီးတော့တိလာလေပါနော်အဲ့တော့ကိုယ်စိတ်ကိုကိုပူတိလာတော့
ตุ๊ญะก็เลยปู่ปรโกจิ้นสาตัดเนาะตุ๊ญะก็กูตะเกลีลีซะซาเยยงจีจีอายุสายไปแล้วเมตตากรุณาเนี่ยสกาပြောတာလို့ရှိရင်ကိုယ်စိတ်ထဲမှာဘယ်လောက်ကြည်နမ်းမှုရရဆိုတာသိတယ်ကို့အပေါ်ရန်လေးဆက်ဆံသွားရင်တိတ်တဘောမကြောက်အားမရအောင်เนาะအဲ့လိုပဲသူကိုယ်တိုင်ကလည်းတ냐နဲ့ဆက်ဆံတဲ့ခါမှာအပေါ်ရန်လေးမဆက်ဆံတော့ဘူးတကယ်လိုက်လိုက်လဲလဲလေးလေးဆက်ဆံဆက်ဆံဟောလူကိုတေချာကြည့်တယ်အ
ลูโอ้สิทธิ์กูตู่บัวกูบาจิรอดาเนาะอะแล้วลุนาติ๊อกๆไล่ตู่อาจารย์นี่สึกาเปียวแล้วไอ้หลุเปียวတော့ลุนาเยสิทธิ์เทมมาดีเสียวงจี้อ่ะง่ากูเตเตชะๆอายุปุ๋ยเลยกะยุใส่เด้เนาะง่าเยตะตายะหมู่ยาบุ तुम्हें डायरी पे नहीं आ रहा हो तुम डांचिना नहीं है, लोगों ने तो क्या रियल कांटेक्ट यार आ रहा हो तुम डांचिना बार है, अरे वंगे जा यो द्वारे तू आ यूनो अदों क्यों अच्छा हुआ में शीरो, भामा अपोसरा में दोनों वाले अरे यो द्वारे वंगे तो मार तू को हम दोनों बाहु, अम्याई अपोचाने लो तू अम्याई तू ने, नरचेगा तू क्या करा तू जी लारे लूना डाइंगो तू तैयार हो गई माता को गति पे से मुको गति पे से ये मची हुई है तो त्याग तो ये चीज़ है ना को अत शून्य रहो को आप तो तीन रहा है दायों जी मुको गए मुमहो दाती मुबे को खाना को माफ़ नहीं रहा उल्लंघन को को आप तो इन्हें चीप रहा तीन रहा दायों जी मुको गए उल्लंघो दाहा खाना माफ़ नहीं रहा उल्लंघन तीन रहा है को सही माफ� बुजुर्ग मुसलमान नहीं मारे ये लोग तू बियों हैं दीच्छा को तू तो रचिया को बियां बियों दो आवारे तू बियों तो लोग कौन बियां बियों हैं चेंडर लोग बियां लें तू डाउ ते एम्फेसाइज लोग अरे चिया चिया लोग आ डाउ तू एम्फेसाइज लोग डाल म्यानों नो तू सही थे मार ब्लूमियां नहीं मिलो मान चिया या ला रहे जो दुबारा ना वो तू ती ला रहे नहीं सारू करना था तू कौन कौन ती ला रहे तू क्यों ऐसे कार्य मार तू मेज़ी रखा मार तू ती बोम्ये मो तू क्यों बिया रहे ऐ मतलब ते मुझे इंद्रने ने बारे अल्लाह लोन ते मुझे दुखा तो बोरी डॉन तू मिये ने ना अल्लाह मिया ना रो त्या ठेंबी तंगांबुजे मिलो तू सुबारे तेरो सुरा हारे दीलो दिया वो चेंटों आठ हुए लो तू माँ अभी नहीं तू डेला रे सेचा ना मुझे लेके जाओ दी दिया चेने प्यार वो तू पूजोरे लो बियोरा बारे ब्लाइंड फेड महो नो तू का अरे ब्लाइंड फेड लो तू अच्छे खा माँ तू तेज़ चले नो तू ता ये कायों जिम्म हो तू आते आठ होते हैं तुम अकेले लूना वो तू चीप रख लूना आठ हो चिमंते में बहुत सही ना तू शेम भी आ रहा है भाभी लोग आम तो चिंता आधा अच्छी टाइम बता दिया तो कुबालू भी होएंगे दुआ ऐसा नमस्ते ना उड़ा हो गया दिया हाँ ब्लाइंड फीट में हो मेंटल कार्चा चीजे मेंटल एक्सरसाइज चीजे तू नहीं तू कोड़ी बाने रहा हूँ ना तो कोड़ी पारे लुगा बियों हैं ना पोवे ने कोड़ी में पावे ने कुआ तू इतने ने बियों में सोये ते ना मोड़ में ना तो जाओ कुआ तुम यहाँ बियों जी कुकुरा इन लोग ऐसे लोग ना तू में डाकरू ना ने आलोंग दूसरे साला ना तू इन लोग डिप्रेशन चीज़ अच्छी दूंगा तू म सुनी रखा जरा पटमा रो अरी से आऊं या ते मिलियों जिम तो मैं चाहिए तू उस घाबियों जी का जरा दी से आऊं हाँ ते के हमारे इन बियों ने रे सुरा पोन ने तू पियो तू ये यो ये गले बियों वाले अम्मू यार इले बियों ने इन लोग चीने ए जाम रो तू को तो यों जिम चिन्ना हो चीने रे अत्यंतरा हाँ पोन ตะหาทุบไปแล้วเสียไปอาถุอะดิเนาะเสียอาถุไปแล้วบอกเลยว่าเราสังฆาณีลงๆติงเกเรปัญญาป้ามาอย่าเหมี่ยวบ่าวเนาะ
ဒီထားမိလာမှာပြင်များဖို့ဆိုတာမတွေးဘူးနော်မိဘဘူးတော့အထက်မတွေးဘူးသူ့တကူကောင်းမယ်ဘယ်သူမှလည်းအကောင်းအကောင်းမထင်တော့ဘူးအဲ့တော့အဲ့ဒီလိုနော်သူ့ဘဝအခြေအနေတွေအများကြီးပြောင်းသွားတယ်နော်ဒါတွေမကသေးဘူးနောက်တစ်ချက်အဲ့မတန်ရေးကြည့်တဲ့အချက်အပြောင်းလဲတစ်ခုဖြစ်လာတယ်ဘာလဲဆိုတော့အရင်သူမချစ်တော့လို့ပြစ်ထားခဲ့တဲ့သူဇနီးဟောင်းနဲ့ပြန်တွေ့ပြီးတော့အေးအေးဆေးဆေးပြောပြီးတော့သူ
Tu adik kamu ayam kamu mesti nanti bayar lu, dibayar bulu. Tu abis dingin lah, dingin no. Tu anak kamu cuti lama mahu bayar. Inau mau biru lah anak kamu. Inau sih inau mah inau nama nama lu beri rumah anak kamu cuti no. Yang sih inau mah no. Anak kamu sih inau lu mau lelah uti jalan. Toda bang sih tuan nanti deh. Tegar kamu sih lu tuan nanti deh. No, anak kamu sih inau mah tu. No, toda dah tu lu mah abis mending teh dek kisah bah. Not the Kuga, the Ainangu Bian Bound Nekama, Yoyu Melum Hudo, Yoyim Shiro. Tune in it, you chose your monging, you had your Lugin Dires in Labe, that Duron Nangama, Bama, McCain, Nekisaba, the Abidia of Yoni Jaratons, I met Duron Nangama. So, do I Yoyu Melum Hudo, Daya Mufin and Mel of Mulinje, to Mataro, no? Now do up your own Lalubi Melulebe, Mamulendo, Lulu, Lulu, Dumien Lavi, no? ไอ้ตู้ษณีห้องกูตู้เปลี่ยนไปแล้วสร้างจิตได้คําตู้บ่มากางเกราเลนี่แหละอายชื่อดาเลยเนาะพี่รอตู้ก็ไอ้หลูกูท้าปิดขึ้นได้คําโหตะเพ็ดต้ายไอ้สิทธิ์เต็มมาบลุคันซ่าอ่ะมั้ยบลุลงนี้ขึ้นมั้ยรีเจคลุดาค้านได้ลุคค้าเนี่ยน่ะหมูเนาะอะทุกทีเพียงไม่มาฤาก็กูก็ค้านได้เนาะรีเจคลุดาค้านตึกกูสิทธิ์ซินยินตัวดาเลยอยากจ้าสุดาก็ไม่มาบ่มา ไซโคโลจิคอลีอมัยดิเพนเดนท์ဖြစ်တယ်ဖိုင်နန်ရှယ်ဒီเพนเดนท์မဖြစ်တောင်မှာไซโคโลจิคอลีดิเพนเดนท์မဖြစ်တယ်เนาะအဲ့တော့အိမ်အောင်တစ်ခုပေါ်မှာယောက်ျားကမြင်ပုံနဲ့မိန်းမကမြင်ပုံခံစားပုံမတူဘူးယောက်ျားတယောက်တည်းအိမ်အောင်ဆိုတာဘဝရဲ့တစ်စိတ်တည်းသားပဲเนาะမိန်းမတယောက်တည်းများသောအားဖြင့်အိမ်အောင်ဆိုတာဘဝတစ်ခုလုံးဒစိတ်တည်းသားမဟုတ်เนาะအဲ့တော့ယောက်ျားတယောက်ကအိမ်အောင်ကိုယ်သွ
ကိုယ်တော့အဲ့မတန်ကြီးမားတဲ့ထိခိုက်မှုမျက်နှာမှုဆုံးရှုံးမှုပဲနော်လူအတိုင်းကြားမှာဂုံမာတော်လေးထိခိုက်တော်တယ်ဒီပုံပေါ်အဲ့ဒီဆိုင်ကောလော်ဂျီစောင့်တဲ့အများကြီးဖတ်တော့အိမ်တော်ကိုယ်တော့လို့ဂျင်းခဲ့တဲ့ဒါသမီးတွေရဲ့ခံစားချက်ကိုအများကြီးဖတ်ဘူးလေနော်ဥမာစာအုပ်တို့ဆိုရင် အဲ့လစ်တော့ပါတယ်နော်မင်းနေတယ်အဲ့လစ်အဲ့တော့သူကတရားထုတ်လိုက်လို့ဆိုတော့သူ့စိတ်ကအင်မတန်သိမ့်မွေ့လာပြီနော်လူတယောက်ကိုအာရုံပြုကြည့်လိုက်ရင်သူ့စိတ်ထဲမှာဘယ်လိုခံစားနေရမလဲဆိုတော့သူသိတယ်သိနေတော့အင်မတန်ကရုဏာဖြစ်ပါတယ်နော်သူအင်မတန်ကရုဏာကြီးတဲ့လူဖြစ်လာတယ်အဲ့ဒီမှာသူတုံးခဲ့တဲ့စကားလေးနှလုံးအင်မတန်အဖို့တန်တဲ့စကားလေးနှလုံးကိုပြောချင်တယ်နော်တယောက်ဘယ်လိုပြောလဲဆို
passion net says somebody. No? Passion to Rado. They are gone, Miss Window. Raga, Tana, Kilita, no? Loba, Kulu, Kuyamet, the Lodibia call Yava, no? You know what? Passion net says somebody. To now, die humble of being name. To now, say channel, Lubin name. Hey, now, say channel, Lubin name is we, not him. The little what time you she get, no? Can't say that, look to Roman, I do what I see, no? Go, you're all looking at the good chitty.
In our culture, material value predominates. In earlier culture, spiritual value predominates. ကိုရှိတော့ကကာချာမှာကြတော့စပရစ်ချူရယ်ဗယ်လူကပို့ပြီးတော့ပရီဒိုမီနန့်ဖြစ်တယ်နော်အဲ့တော့အခုခေတ်မှာကြည့်ရင်တကမ္ဘာလုံးလိုလိုပဲမတီးရယ်ဗယ်လူကဖောင်းမှုမှုတော့ကြီးလာနေပြီနော်အဲ့လိုမတီးရယ်ဗယ်လူဖောင်းမှုမှုကြီးလာတဲ့ကြောင့်လူလူချင်းချစ်ခင်မှုယဉ်နီးမှုပွင့်လင်းမှုကိုချင်းစာနာမှုအားနေသွားရုပ်လျော့သွားတယ်နော်ဒါမှရှိရင်လူတော့ကမှာနေလို့မဖြစ်တော့ဘူး အဲ့တော့ဘုရားရှိတဲ့တရားကြီးတွေဒီမိုင်းတွေကတော့အထက်လျောက်ကိုယ့်အကူတက်နေလောက်စူးစမ်းပြီးတော့တရားအထုတ်နေကြလူတွေဖြစ်ပါတယ်နော်အဲ့တော့ကိုယ်ကိုယ်တိုင်လည်းပဲတရားကိုအားထုတ်ဖို့နေ့စဉ်အားထုတ်ဖို့ဒါမှတန်ရင်းကြီးတယ်နော်အဲ့ဒါမှကိုယ့်ကိုချစ်ရရမှာနော်အဲ့ဒီချစ်တာနဲ့ပတ်သက်ပြီးတော့လည်းပဲထူးထူးဆန်းဆန်း definition တခုထူးထူးဆန်းဆန်းထူးထူးခြားခြားလို့ပြောရရင်ပိုကောင်းမှာနော်အဲမြေတားရဲ့ definition တခု the will to extend one's self for the purpose of nurturing one's own or another's spiritual growth. Spiritual growth. Spiritual growth. ကိုယ်ကိုယ်စေတနာထားတာကိုယ့်ရဲ့စိတ်ဆန္ဒနော်ဒို့မဟုတ်သူများဆိုရင်လည်းပဲသူတို့ဘာရဲ့စိတ်ပိုင်းဆိုင်ရာစိတ်ဓာတ်နဲ့အသိဉာဏ်လေးနဲ့မှုမြင့်မြတ်မှုအေးချမ်းမှုရှိအောင်အထောက်အကူပေးခြင်းနဲ့စိတ်စေတနာအဲ့ဒါကိုမေတ္တာလို့ခေါ်တယ်
ကိုကိုကိုတကယ်ချစ်တယ်ဆိုရင်ဒီလိုရစီဥစ္စာရအောင်ရှာဖွေဖို့အာယုံခံစားရုံနဲ့ချစ်ရမရဘူးเนาะအဲ့ဒီဒေါက်တာကလည်းသူလည်းပြောသွားရဲ့စကားတော့မတော်တော်များပါတယ်မှာပါလဲဆိုတော့လူတွေကတော့ကိုကိုကိုချစ်တယ်ချစ်တယ်လို့ပြောတာအမှန်တော့ကိုကိုချစ်တယ်မဟုတ်ဘူးအာယုံနေကိုချစ်တာပါเนาะအာယုံနေကိုမဲမောတွေ့တာဆွလန်းနေတာပါအဲ့ဒီအာယုံကိုခံစားဖို့အရေးကိုကိုကိုဒုက္ခအများကြီးပေးတယ်ဆင်းရဲမ
ကိုယ့်ကိုယ်ကိုအတိညာကိုစိတ်တတ်ကိုပို့ပြီးတော့လေးနေမှုယဉ်ကျေးမှုမြင့်မြတ်မှုရှိလာအောင်ကြိုးစားနေမှာကိုယ့်ကိုယ်ကိုချစ်ရရောက်မှာနော်သူတစ်ပါးကိုလည်းပဲအတိညာတို့စိတ်တတ်တို့အကျင့်စာရိုက်တာအပါဝင်အကုန်လုံးပေါ့နော်စပီရီချယ်ဆိုတာအများကြီးကျေတော့ဒါဒီအားလုံးပို့ပြီးတော့လေးနေမှုယဉ်ကျေးမှုမြင့်မြတ်မှုတိုးတက်မှုရှိလာအောင်အထောက်အကူပေးလို့ရှိရင်ဒါမှတကယ်ချစ်ရရောက်တယ်နော်အခုန
ตุ๊ญญาโกเสิกชั้นตาอ๋อลุบไปบ่หูเหมียวเล่นแจ่ไม่ရှိတော့มะท้าတော့หลุบไปจินลุบไปลุบไม่ไปจินเนี่ยนี่กิสสะไม่ရှိตรุลุบไปมางาเสิกชั้นตาแม้สุดะตบอทามิตุมาลงมาไม่ရှိတော့บ่เนาะพี่รอกูโกโกตะแกฉิตตะตัวพี่เนาะกูโกโกตะแกฉิตตะตัวตุญญาโกฉิมาโหตึกมาเหมียวเล่นတော့มะโลจินเอาเปล่าหมอบ่เนาะตึกมาเหมียวเล่นတော့โหญาตัวอะเพียงดูเนี่ยโกก็ตุตบ้าโกฉิผู่แท้ We are incapable of loving another unless we love ourselves. ตัวเนี้ยก็ไม่ฉิดเนี่ยมึงเอ็มดันสร้างบ่กลางเลยเนาะแล้วกูกูฉิดแล้วล่ะโหลเปลี่ยนไปเนาะแล้วกูก็เผยได้จักมาเว้ยกูกูฉิดดิกูกูฉิดเลยส่วนกูเนี่ยสิทธิ์เนี่ยอติญญาเอจามุตีญญ์มุเล่นแน่มุเมี้ยแน่มุสิอ๋อลุ้นนี่ดล่ะลุ้นนี่เลยส่วนเนาะหุบดิกูกูฉิดตาบะไม่ลุ้นนี่รู้ส่วนเนาะอะกูกูฉิดตามึงอะอายุ 5 If being loved is your goal, you will fail to achieve it. Being loved, achikhanyabu, no? Achikhanyabu ha, tenye adhika, myomanje, utije, pandayin, pshinima sohin, you will fail to achieve it. Tenye omye mahmo shoma, no? Omye nambu, no? The only way to be assured of being loved is to be a person worthy of love. And you cannot be a person worthy of love when your primary goal in life is to be passively be loved. This is not to say that passive dependent people never do things for others. But their motive in doing things is to cement the attachment of the others to them. To them so as to assure their own care. ตัวตุ๊ญญาเกษาโหลไปปุ๊บเนาะตุ๊ญญาโกเปลี่ยนกันอยู่ไซต์ดาวโหลจินเลยเนาะตุ๊ญญาเกษาโหลไปปุ๊บเนาะงาไม่ရှိရင်ตูนี่โหลไม่ผิดได้อะเพียงမျိုးโหลจินเลยนึกว่างาไม่ရှိရင်นี่โหลไม่ผิดงาရှိมานี่โหลผิดนึกว่ามางาอเยปาซงโหลผิดเอลูเนี่ยမျိုးโหลอยู่โหลจินเลยเนาะเอลูตูก็งาไม่ရှိရင်นี่โหลไม่ผิดผู้ส่วนยิงกูมาตัวမျိုးซีเคียวผิดโหลคันซาเนาะ
And when the possibility of care from another is not directly involved, they do not have great, they do have great difficulty in doing things. Real story, if you know, imaginary mahogu. So, Dule, Malulube, Dule, Malulubinya Dadibe, Malulu Kimabe, Dilube, Kit, Loading Lotade, Lokisario, Logu, Nidwara Lupite,
ตุลุอเขกแขมิวอัจจะเตมิวดีมาชื่อเปรตตะตะชู่แล้วเวอเนเนเมียรอจုံมุมาบาเวแล้วตุอเขกแขตุดุขข์กูตุบะลุจ่อล้อดอแล้วสรว่าตีจินอะเพียงกูอเขกแขกูดุขข์กูบะลุจ่อล้อมาสรว่าเนเนลีลั้นซาลียาเหมี่ยวลิ้นเจ้คลียาตัวเอ้ออะอี้จีงารุแล้วตะแกจูซายผิดไหนเด้สรว่าลิวอี้จี ဟုတ်ပါတယ်လို့အဲ့ဒီနော်အဲ့ဒီကြည့်ရင်ဒီနေ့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 ဒ
ตัวบ่ยิตะตะตะมะซึนซ่าတော့ဘူးလူနာဘုံမှာသူအများကြီးမေတ္တာထားလာတယ်။ဟုတ်ဆင်းချမ်းတာမရွေးသူတေချာခရုစိုက်ပဲကူပေးတယ်။အဲ့ဒါပဲ ดุ้มไอ้เนาะอัตตะตบอปานิอุมาเว้ยงาตางาเมียสุดะสึกก็ชื่อมาเว้ยเนาะงาปายเนี่ยงาตั้วมูเลยอะไรงาเฉเลลุยะได้งาตบอจะตรุเนี่ยมั้ยงาหลูตรุเลยงาตรุปิสุยะมั้ยดิโลเบ็ดกูโปตี้ดาเนาะกูก็ตะเกยเมตตาจี้ละคาจ่อละเบี้ยวเมียนผิดมาละกูก็ตรุอหลูกูผิดซีผิดซีเป้จินละกูก็ตรุอหลูกูผิดซีเป้จินเลยสุดะเนาะกูบ่มาดิปั้นเนี่ยผิดเนี่ยเอาลุเดลุไม่ซูลุอูเนาะ ตรุเฉราบ่ตรุยัดตีแน่ล่ะอ๋อตะเนนเราลุบไปเลยเมตตาอเป่วะไปเลยสกาเปล่าเลยสวยคําละเว้ยลิลิซาซาหน้าถองเนี่ยหน้าถองเนี่ยมันก็กูจะแต่เมตตาเยโหติงเกดะเนาะอือตัวเราเอามาบ้านที่ไล่อยู่ที่เนี่ยครับเนี่ยครับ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 
ဟုတ်ပါတယ်အဲ့လိုပဲနားလဲစေချင်တာပါเนาะတရားဆိုတာဘဝထဲမှာရှိပါတယ်နော်လူတွေရဲ့စိတ်ထဲမှာဖြစ်ပေါ်နေတာတွေအားလုံးဟာမှန်မှန်ကန်ကန်မြင်တရားပဲအမြင်မှားနေတာဟိုတရားမဟုတ်ဘူးလို့ဆိုနေတာဟုတ်เนาะမှန်မှန်ကန်ကန်မြင်နေလို့ရှိရင်အကုန်လုံးကတရားတွေကြီး ခုဘမမီမှာရှိနေတယ်တရားထုတ်နေတယ်သူဂျွန်လာထီအောင်ဘမမီမှာရှိဦးမယ်လို့ပြောတယ်ဂျွန်လာကုံလောက်ထီအဲ့တော့ပြောလို့မဖြစ်ဘူးသူအင်မတန်စိတ်ပါလက်ပါကြိုးစားနေပါတယ်သူတစ်နှစ်မှာ6လောက်တရားထုတ်တယ်ကျန်တဲ့6လောက်လောက်ထုတ်တယ်6လောက်လောက်တော့ငွေစုတယ်စုပြီးရင်သူတို့အလုပ်က ຢາດູທຸກຄຸນນີ້ແນ່ຢູ່ຖ້າແລ້ວບໍ່ຫມົກປ່ຽນວິນຈင်ອຈင်ມີບໍ່ລະເລົ່າຕະຫຼອດປະສັນຍາແດ່ປິນຊິນບໍ່ຊິຕະມືລະລົດລະເອົາຕູກຸບໍ່ມາບີມາເບຊິບໍ່ຫຍັງມາຕູຕະຫຼາຈໍຕົງລະລະອຸນີມາຕູກໍແລ້ວຕະມຍາອັດທຸກຢ່າງກົງດຽວສະພາມາຕູບົວດໍລະ อาจารย์เสียนี้อยู่เสียก้าวมาเลยนะครับว่ามันจะมีอยู่ครับว่ามันจะมีอยู่ครับอืม
ဘဝအဓိပ္ပာယ်ဆိုတာဘာလဲဆိုတာသိသွားပြီနော်အဲ့ဒီအဓိပ္ပာယ်ရှိဖို့တည့်အရေးကြီးတယ်ဘုရားကျေးဇူးတင်ပါဘုရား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 
ဒီဘုံဘဝတော့လော်ကီကိုလည်းလုံးလုံးကြီးပြစ်ပယ်တဲ့သဘောထားမျိုးဘယ်လန့်ရှိဖို့အရေးကြီးတယ်နော်လိုက်မှာဘယ်လန့်ရှိဖို့ရှင်တွဲပြီးတော့သွားနေရမယ်ရှားပါရတဲ့ပစ္စည်းဥစ္စာကိုမဖြုံးမှန်းနဲ့နော်ကောင်းတဲ့နေရာမှာသုံးပါဖျားလက်ထက်ကကျောင်းတကာကြီးတွေကျောင်းတကမကြီးတွေအင်မတန်ချမ်းသာတာပဲနော်သူတို့ပစ္စည်းဥစ္စာကိုကောင်းတဲ့နေရာမှာသူတို့ တုံးခဲ့တာပဲလူခဲ့တာပဲသူတို့ကြောင့်ပဲဟိုမြတ်စွာဘုရားမှာရွေးပြောရင်တော့သူကတာနာပြုဖို့ပြုပဲလို့ဖြစ်သွားတာပေါ့ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါများပြောခြင်းတွေတော့ အဲဒီကအီးတို့ဒီကမအီးတို့အားလုံးပုံမှာပဲအကောင်းဆုံးမေတ္တာမျိုးထားတာပဲနော်ခုန